အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြဆွလိုက်ပါတယ်ဒီတစ်ခါမှာတော့စာရေးသူဂျူးရေးသားထားတဲ့စဲတတ်သူများနဲ့တညက်နေဆိုတဲ့ဝတ်ချုပ်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စဲလိတ်မီခုံးဝင်များတစတစပါလျကပျောက်ကွယ်သွားပြီကွင်းတစ်ခုလုံးတပ်ဝင်လှုပ်ရှားနေခဲ့သောကစားသမားတို့၏လှုပ်ရှားမှုများသည်ပျောက်ကွယ်သွားပြီအော်ဟစ်စဲဆိုတန်များဖြင့်အစူညာနေခဲ့သောကျမပါဝင်ခြင်းတွင်လူမရှိတော့သောထိုင်ကုန်လွတ်များသာကြံတော်သည်ကစားကွင်းမြက်ခင်းပြင်သည်ယခုတော့တိတ်ဆိတ်လျက်ရှိ၏ချွတ်ပေါက်တွင်တရွေ့ရွေ့တိုးထွက်နေကြသောလူအစုအဝေးများရှင်းသွားသည့်အထီးဆောင်ရင်ကျမတို့နှစ်ယောက်ခုံတန်းများစီမှတဖြည်းဖြည်းဆင်းလာခဲ့ကြသည်ဘောလုံးပွဲပြီးသွားတော့လဲကျမစိတ်ထဲတွင်လွတ်လပ်ပေါ်ပါမသွားပါကျမမျှော်လင့်သည့်ကစားကွက်မျိုးကိုမမြင်တွေ့ရ၍ပဲလားကျမအာယုံတွင်ယခုတိုင်ဆွဲထင်လျက်ကြံရည်နေသောဥရောပတကွန်ဆိုင်ပွဲ၏အပေါ်လုံးကစားဟန်များကြောင့်ပဲလား။ဤခြေစမ်းပွဲကိုကျမအားမရပါ။ဘောလုံးပွဲကြည့်နေရသည်ဟုလည်းမခံစားရပါ။ဒီကြားထဲတွင်ကန်ဆိုးဝါးစွာကျမတို့အနီးမှလူတစ်ချို့ကဘောလုံးသမားများကိုပြစ်ပြစ်နှစ်နှစ်အော်ဆဲနေသောကြောင့်ကျမစိတ်ပြက်နေခဲ့ရသည်။တိတ်မှိုင်ရင်သာပဲ။လှုပ်ခနဲရေရွတ်ရှုတ်ချမိသောကျမကကျမလက်ဘွားကိုသတိပေးသလိုစုံညှင့်၏။ကျမတိတ်ဆိတ်စွာမြို့တိတ်တီးခံ၍ဆက်လက်ကြည့်ရှုခဲ့ရသည်။သို့သောနောက်ထပ်မိနစ်20ကြာတော့ကျမအနာကလူတွေအော်ဟစ်ဆဲရေးကြပြန်သည်။ကျမရုတ်တရက်ထပြန်ရန်ပင်စိတ်ကူးမိပြီးမောင်ကိုတိုက်မိမိသည်။မောင်ကမပြန်ချင်ခဲ့ပါ။ဆဲချင်တယ်လို့ဆဲပါစီကွာ။မကြားချင်အောင်ဆောင်နေလိုက်ပေါ့။သူတို့ဘယ်တော့ကလေးကဆဲချင်နေမှမသိတာ။ယောက်ျားတော်တော်များများကဒီလိုပဲကွ။ဘောလုံးပွဲမှာလာလာဆဲကြတာပဲ။အဲ့ဒီယောက်ျားအမျိုးသားထဲမှာမောင်ပါနေသလားဟုကျမမယုံသင်ကမေးမိတော့မောင်မျက်မှောင်ကျုံ၍ညင်ခဲ့သည်ကြံကြီးစီရကွာကိုဘယ်တော့ကဆဲတက်ဘူးလို့လဲအဲ့ဒီလိုအောက်တန်းကြတဲ့အစားတွေကိုမပါပါဘူးသူ့ကိုယ်သူဂုံတင်လို့စိတ်ဖြစ်ကာကွယ်လိုက်တော့စကားသည်အခြားလူအမျိုးအစားကိုစော်ကားလိုက်တယ်လို့ဖြစ်သည်ဟုမောင်တွက်ဆဟန်မတူပါမောင်စကားကိုသူတို့ကြားပြီးရန်ဖြစ်မှထိုးချိန်မှစိုးရင်သွားတော့ကြောင်းကျမချက်ချင်းတိတ်ဆိတ်သွားရသည်တို့တော့ထိုအုပ်စုသည်ကျမတို့၏စကားကြိတ်ကြိတ်တီးတို့တံကိုကြားဟမတူပါကျမမှာကြည်နေရသည့်ကစားပွဲကိုအားမလို့အားမရစိတ်ပြက်သည်ကတပိုင်းဘေးနားကမိုက်ရိုင်းနေသောလူများ၏အော်ဟစ်ဆဲဆိုတံကိုတုံလှုပ်စွာစိတ်ညစ်နေရသည်ကတပိုင်းမူပွဲမြန်မြန်ပြီးပါစေဟုဆုတောင်းနေခဲ့သည်ကဘာမှာဒုတိယအဆဲရဲ့အခမ်းအဆုံးသောပုဂ္ဂိုလ်အမျိုးသားမှာဘောလုံးသမားများဖြစ်ဟန်တူ၏ယခုတော့ပွဲပြီးသွားပြီ။ကျမလည်းစိတ်ချမ်းသာသွားရပြီ။ကစားကွင်းဂိတ်ပေါက်ဝမှတိုးထွက်ရင်နောက်တစ်ခါတော့လာမကြည့်တော့ပါဘူးဟုအဆုံးဖြတ်လိုက်သည်။ဒီပုံစံမျိုးနဲ့ကတော့ကွာ။ထိုင်မပြောနဲ့။မော်လဒိုက်ကိုတော့ရှင်းနိုင်မှာမဟုတ်ဘူး။မှပဲ။ကျမဘေးနားမှကျဲလောင်သောဝေဖန်တန်ထွက်လာ၏။ကျမလှည့်ကြည့်လိုက်သည့်အခါမှတ်မိနေသောမျက်နှာတစ်ခုကိုမြင်ရသည်။သူပဲ၊သူတို့ပါပဲ။ကျမနာညီလောက်အောင်ဆဲရီအော်ဟစ်နေခဲ့ကြတာဖြူဖက်ဖြူရဂျင်းရှက်အင်ဂျီခန့်နွန်းနွန်းကိုလက်ခောက်တင်လျက်မတိမတက်ဝတ်ဆင်ထားပြီးစပင်ကခက်ရှုပ်ရှုပ်မျက်ခုံးပါပါမျက်လုံးကဟိုကြိုက်ထဲမှာအရက်တောက်နေကြမျက်လုံးလိုပင်သွေးကြောများနေနေသည့်မျက်လုံးထိုမျက်လုံးဖြစ်ကျမအားဖြတ်ခနဲလှည့်ကြည့်တော့ကျမမောင်အနီးသို့တိုးကပ်သွားမိသည်မိမတွေလည်းဘောလုံးပွဲကြည့်လာပြီကွနော်ကျမကိုပဲစောင်းမြောင်းလို့သလားတကယ်ပဲအံ့ဩစွာမှတ်ချက်ချလေသလားမသိပါဘေးကလူအုပ်စုဝင်လူသုံးယောက်ကထိုကိစ္စကိုတယောက်တစ်မျိုးစူညံစွာဝေဖန်ချက်ပေးနေသည်ကိုကြားရသည်တယောက်ကအကွက်မပေါ်တော့သောပစိုးကိုခပုံစကြီးကြီးထုတ်ဝတ်ထားသည်တယောက်ကတော့ဘယ်လိုမှမလိုက်ဖက်သည့်အနီရောင်ရှက်အင်ဂျင်နှင့်ခရိုင်ရောင်ပစိုးနှင့်ဘယ်လိုလူတွေပါလဲသူ့ရုပ်ကိုကြည့်တော့နည်းနည်းမှတနာကမှမရှိမျက်နာခတ်ချောင်ချောင်လယ်ဘေးမှာဆက်စီကြီးလားအိုးမဲလားခတ်မဲမဲအရာစွန့်တင်ပေးကြနေသေးသည်တယောက်ကတော့တခြားလူတွေလိုအလုတ်ကျန်သမားဟုတ်ပုံမရတည်တည်တတ်တတ်မောင်နောက်တစ်ခါကျမလိုက်မကြည့်တော့ဘူးကောင်းပါလေဗျာဒီစကားကြားချင်နေတာကြာပြီကျမယောက်ျားသည်မိန်းမနှင့်ယောက်ျားဘယ်နေရာမှအဆင့်အတန်းမတူညီနိုင်ဟုသည့်အယူအဆကိုတသက်လုံးစွဲကင်လာသူဖြစ်၏ကျမတစတစဘောလုံးဝါသနာပါလာသည်ကိုသူများယောက်ျားရဲ့လိုမူတီတာမပွားနိုင်သူအားမပေးလို့သူဖြစ်၏ပ
ဘောလုံးပွဲကြည့်တုန်းကျမကမေးခွန်းတွေမေးလျင်စိတ်မရှိတတ်သူဖြစ်၏ကျမကမိမပြီးပြီးတခါတခါဒိုင်သူကြီးပေးသည့်ပြစ်ဒဏ်များကိုနားမလည်လိုက်သည့်အခါမျိုးရှိသည်မောင်ကနေအောင်ကွာပြီးမှရှင်းပြမယ်ဟုတို့တို့ပြက်ပြက်ပြောတတ်သည်မိမဆိုတာမိမနေရမှာပဲနေကွာအဆင်ကြော်ကြော်မလာနဲ့ဤစကားဖြင့်မကြာခဏနှိမ်သက်သူလည်းဖြစ်သည်ကျမကလည်းမောင်ကိုမခံချင်စိတ်နှင့်မောင်နှင့်အတူဘောလုံးပွဲအစီအစဉ်များကိုရှင်ပြန်၍စောင့်ကြည့်ဖြစ်လေသည်။မောင်ထက်ပို၍ကဲကကျမကဥရောပဖလားဘောလုံးပွဲဆီမီဖိုင်နယ်နှင့်ဖိုင်နယ်ပွဲစဉ်များကိုဗီဒီယိုခွဲကူးယူထားလိုက်သေးသည်။ဂျာမနီအသင်းတော်မှန်သည့်တော်လည်းမောင်ကိုအမြင်ကပ်သဖြင့်ချက်အတင်းဖက်မှအားပေးလိုက်သည်။အချိန်ဘုကစားပွဲ၌ချက်အသင်းဂိုးပေးလိုက်ရသောအခါဂိုးသမားလေးကူပါကိုတနာ၍မဆုံးတော့ပေ။ကိုယ်တော့တက္ကစီနဲ့ပြန်ကြမလားကျမတို့ကစားကွင်းအပြင်ဖက်ရောက်တော့အခါအနှဲငယ်မိုးချုံနေပြီကောင်းကင်သည်အမှောင်တန်းဖို့စတင်လာပြီငှက်တော့အုပ်ပူရာကြီးဖက်မှပြန်တန်းလာသည်ကိုမြင်ရသည်ပတ်ဝန်းကျင်သည်လှုပ်လှုပ်ရွရွဖြစ်နေစေအိမ်အပြန်အလှင်လိုသူများဖြင့်လမ်းမသည်ရှုပ်ထွေးနေသည်ကျမတို့ရှေ့တွင်ကိုပိုင်ကားများအငှားကားများဘတ်စ်ကားများလှည့်မြန်စွာဖြတ်သွားနေကြ၏ဟင့်အင်းဘတ်စ်ကားနဲ့ပဲပြန်မယ်ဒီချိန်ဆိုရင်အောင်စန်းကွဲမှကျင်းမြင့်တိုင်းတို့အငားကားမှအနည်းဆုံး150မှ180အထိရှိတတ်သည်ကျမရဲ့ချွတ်ချန်ချွတ်တာစိတ်ကိုမောင်ကတဘောတူလိုက်သည်ဖြင့်ကျမတို့သည်အနော်ယထာလန်းအထိစင်းကဘတ်စ်ကားဆောင်ကြရပါသည်မကြမီပင်ကျမ၏နှမျောစိတ်ကိုကျမကိုယ်တိုင်ပြန်လဲဒေါသထွက်မိတော့သည်မိုင်ရိုင်းလာသည်ဟုမှတ်ချက်ချထားသောဆဲရဲသည့်လူအုပ်စုသည်ကျမတို့နှစ်ယောက်နဲ့အတူပင်ကားဆောင်နေပြီးကျမတို့တတိ43ဘတ်စကားကြီးပေါ်သို့လိုက်တက်လာလီတော့သည်ကျမတို့ကဤကြားကားဖြင့်မကြာခဏပြန်ဘူးသည်မို့43ကားကြီးတွေလာသည်ကိုမြင်မြင်ချင်းလိုက်ပါရန်ဆုံးဖြတ်ပြီးချက်ချင်းတက်လိုက်တော့ကြောင်းထိုင်ခုံနေရာရပါသည်ထိုအုပ်စုကတော့အချင်းချင်းကြွကြွညာအောင်စကားပြောနေကြပြီးကားစပယ်ရာကအဝေးပြေးအဝေးပြေးအောက်လန်းဟုထက်ခါထက်ခါအော်မှလိုက်တက်လာသည်ဖြစ်တော့ကြောင်းနေရမရပါသူတို့အုပ်စုကမောင်ဘေးမှာကပ်၍ရပ်နေကြသည်ကျမကမောင်တိအောင်တီးတို့စကားဖြင့်တွေ့လားတွေ့လားကွင်းထဲကလူတွေလေဟုသတိပေးမိ၏မောင်ကမျက်နှာထိမျက်နှာထားဖြင့်ကျမကိုကြည့်လိုက်တော့မှရုတ်တရက်မျက်နှာလွှဲပြလိုက်ရသည်ကားရထားပြီးလူဆောင်နေစဉ်မှာသူတို့အုပ်စုသည်အတန်ကြကြနှင့်စကားပြောလိုက်တယောက်ကိုတယောက်တွန်းထိုးပုတ်ခတ်လိုက်ရေမောလိုက်ဖြင့်ကားတစ်စီးလုံးသူတို့အတန်တွေကြီးဖြစ်သည်လူချရဲဆိုတာနာမည်သာဆိုတာတိတ်အရသာရှိမှာကွဒိုင်သူကြီးညင်ရင်တော့လူချပြစ်မှာကွဒါမှမှတ်မှာဈေးမဲ့ပွဲတုန်းကကြည်ပါလားဘယ်လောက်ညင်လဲအားကစားစိတ်ဓာတ်ဆိုတာနှစ်ဖက်လုံးညီမကောင်းတာပါကွဟိုဘက်ကညင်ရင်တော့ဘာအားကစားစိတ်ဓာတ်မှထားမနေနိုင်ဘူးတွေ့တာတွေ့ဖះဖះကျမ၏ဝကြွေးသည်လမ်းတလျှောက်လုံးတောက်လျှောက်လိုက်ပါလာတော့မှထင်ပါရဲ့သူတို့ကိုယ်ကလည်းချွေးစော်ဖြင့်အောက်တိုးတိုးအနက်နံနေသည်ဟုထင်ရသည်အခုနေများအငှားကားလေးနှင့်အိမ်ပြန်လိုက်ရလျင်ဘယ်လောက်လွတ်လပ်လိုက်မလဲတို့တော့ထိုင်ခုံနေရာလေးကိုလည်းနှမျောနေပြန်ပြီးငွေ150နှစ်ရာကိုလည်းနှမျောနေပြန်သည်အိုးဘာပဲဖြစ်ဖြစ်ပေါ့ခဏပါပဲပြင်းရင်ကိုလန်းကိုသွားကြမှာကံကောင်းထောင်းမစွာလူမပြစ်တပြစ်အချိန်မှပင်ကားစတင်ဆက်နိုးကားထွက်ခွာလေသည်အနော်ယထာလမ်းပေါ်မှရန်ကုန်တမြို့လုံးကလူတွေလမ်းလျှောက်နေသလိုပင်ရှုပ်ထွေးများပြားလာသည်ဈေးတယ်များ၏အော်ဟစ်သံများမှလည်းစူညံနေ၏ကားသည်တဖြည်းဖြည်းပို၍ပို၍မြန်လာသောအခါအတံပလံများသည်ခက်လှမ်းလှမ်းမှကြံရစ်ခဲ့သည်ကျမတို့ကားထဲမှစကားသံများသာကြံတော့သည်ကျမတပြင်းတစ်ချက်ရှာလိုက်တော့မောင်ကလှဲ့ကြည့်၏ကျမစိတ်ကျဉ်းကျပ်နေခဲ့သည်ကိုရိပ်မိဟန်ဖြင့်ကျမကိုပြုံးပြသည်မှတ်တိုင်လေးငါးခုအလုံးမှာတော့မမျော်လင့်ပဲဘတ်စကားကြီးထိုးရက်သွားလေသည်ပထမတော့ကျမမှလူဆောင်သည်ဟုထင်သည်တို့တော့စပယ်ယာကတစ်စိမ့်လောက်ပြောမောင်းငါးလေးစားလိုက်ကြရအောင်ဟုဟာတဖြင့်အသိပေးတော့မှကားပြတ်မှန်တည်ရတော့သည်ကျမတတော်ကိုစိတ်ညစ်သွားပါသည်လူရေစင်းသွုံးလို့ကောကားပြန်ဆက်နှိုးလာပါမလားဆက်မနှိုးရင်ဘယ်နဲ့လုံမလဲနောက်ထပ်ကားတစ်စီးဆောင်ဖို့ကမလွယ်ပါ။ကဲကဲစင်းသွင်းကြရအောင်ဟေ့။ကျမတို့အနားမှာမတ်တက်ရနေသောအုပ်စုကခက်ဟားဟားရင်မောလျက်ဆင်းသွား၏။ဟုတ်တာပေါ့။သွင်းကြည့်ရမှာပေါ့။
干高呢三楼喇嘛不路日秋特性多家的多多太空旅马肉路一笔讲的是毛没生母啦怎么毛我看多多没了毛高言表演都没读的一面几把瓜怎么面南女可能不多吧的这位妹妹都也能先被马高马包毛也都要买路里阿那下衣看这些一片的味道看毛衣多大面露几个这么压力的这么面南路来压的刚刚闹派都不得马高不及来的闹派马路的车都你家边怎么太你压的那边没单刷看啥压的怎么先到了压马拉虎身上的衣嘎宝嘎新的奥苏瑞没马的羊马马都长这么新的里路易摩家皮里马拉虎所以没的路易的没也的嘎闹他毛你怎么一经皮亚马得查的怎么嘎瑞马后后弟弟阿给开机密太公人太你家对面人要家找找面面把的阿牛的面你要都要把的偷要家面的阿查杜瑞奥森比嘎东的情人太空嘛还没别太你那里的户怎么按奥米一多多还没别到么好吧这臭嘛还别呢后边来也没路地边来也没路刚的上上片没得没得太你对面来把问的都若怎么路边来边没路那地差一多多他身边东北部一天谁刚谁还没对呗这臭嘎肉一根下的明明你们上的路阿母也没有本事的雷比亚丹丹皮萨泰尼里的新东亚的路人马嘎别的阿哲大文西尼的路路明明肉马肉把大文马们西的路记者要扎瑞皮皮你奶奶的毛面的他过阿给看米多卡怎么不月饼暗奥大亚的毛的勒还没别你奶奶罢了毛啊怎么面露阿母亚过人民很西的没有把皮尼亚拉来乎看看奥米里的嘎吉嘎吉吉毛爷和马路的都能压逼。对弟妹妈嘎吉的皮皮漏了皮闹谁都得月月都多的。嘎吉白马要扎的球的白马来呗嘎吉都念了瑞嘎素表演的扎的过来怎么得理他没的。路瑞哈没你们扎不乎怎么对没到嘞偷没你们的路单扎的嘛怎么来把你把的。哦把塞嘞。怎么个没嘛没嘛这样哈要扎人的阿杜嘎心动不被楼妈妈骗来不偷看那来怎么一心结果怎么变越越前端一罢了你要的干嘛没嘛哈要扎那单独困业压定的户当手拉开的没嘛阿库迪卡没有马肉罢了阿困业都没有变的嘞把披露阿奶的没没打阿片被干你开发的嘞怎么心端来呢把披露妈妈露嘞偷看那奶怎么也无刚才对这哭哭个皮内他的路离了来一。怎么够看那么嘞没漏没漏谁片当当几片来的。伢当北月多内家的一旦伢内一周嘎嘎的一一漏来比谁都多多多钱吗怎么看那个记的嘎嘎的哭龙够贪不他呀的路离了来的。怎么被漏嘛没内大肉的片有的也没得也来米的。毛啊不用给你摸几把的。巴勒没了龙谁没了啊没有你的啦咋没了没后背亚比达尼亚里表达欧美偷看那马这马的里连马看那个的窟窿论边表过多把谁乎长大米的这马不忘马猫阿着这卡马地了没下亚瀑布乎天马的来塞得到嘎宝嘎没生的哈尼亚表马收入里皮亚皮亚地了可以都成都可以马让毛哈尼亚个这么尼克勒不毛一多大的鸡随插摊开木掌啦怎么够看那个呗因阿瑞公看大路那么地吧怎么摊空包都摊列扎大把的偷车马边嘎萨丹边车包那边黑个那表现刷奥黑丹边扎呀的偷闹都如阿龙嘎包都个多个苗边得了扎的包龙梅人生也带出的路奥苏嘎嘎是这个包马得了扎的片约谁白马被眼里扎巴的怎么你面的青菜骗你到臭欧苏的说说个路边撒闹也没联系的都若先等成员太在也开的路宿心里把拉乎多大片面还来没事多大片开连累嘎东东啊谁也带出开要不
ဒေါသတွေကုန်ခဲ့ရောပေါ့ဒီလိုဆိုပြန်တော့လဲဆဲရည်သည့်နီးကအကောင်းသားပါလားကားသည်ဆက်တံမှန်လာပြီးနေရာမှထွက်ခွာလေသည်သူတို့ကကားဆင်းသွင်းပြီးကျမတို့ကဘာဖြစ်လို့အေးအေးဆေးဆေးထိုင်ကြံရရသလဲလမ်းတစ်လျှောက်လုံးကျမမျက်နှာပူစွာခက်ရှက်ရှက်ဖြစ်မိ၏တခုတေချာသည်ကတော့ကားဆင်းသွင်းကြသူအားလုံးသည်မတ်တရက်စီးကြသူများသာဖြစ်ကြသည်သူတို့အတွက်ကားပေါ်ကဆင်းရခြင်းဟုသည့်အဖြစ်သည်မထူဆန်ပေငကိုကလေးကနေရာမရခဲ့သောကြောင့်ဖြစ်သည်ဒါပေမဲ့ဒီကားကြီးပြည့်ဝမှုအတွက်သူတို့သာတာဝန်ရှိသည်မဟုတ်ပေထိုင်နေသူများတွင်လည်းတာဝန်ရှိသည်ဟုတော့အသည့်သူတို့ထဲမှမရှိဘူးလားရှိတော့ရှိမှာပါသို့တော့တိတ်တွယ်ကပ်နေ၍အကြောင်းမထူးဘူးဟုမြင်သွားလို့လားတို့မဟုတ်ငါတို့တက်နိုင်သလောက်တော့လှုပ်ပေးပါမယ်လေဟူသောစေတနာကြောင့်ပဲလားတို့မဟုတ်မတ်တရက်စီးနေသည့်လူဒန်းစားကသာကားတွန်းရပို့၍တင့်တော်ပါသည်ဟုကြိုးနွံစွာအကျင့်ပါနေလို့ပဲလားဘာပဲဖြစ်ဖြစ်ကျမနှာခေါင်းရှုံအပြစ်တင်ခဲ့သောအုပ်စုကပေါ်ပါတွက်လက်စွာဆင်း၍ကားတွန်းခဲ့သည့်အဖြစ်ပြက်ကြောင့်ကျမပို့၍ပင်မလုံမလဲဖြစ်ရပါသည်ထို့အခါကျမတို့ထိုင်ကြံသူများဖက်မှစင်ကြယ်တစ်ခုခုကိုရှာတွေ့ရန်ကျမအပြင်းအထန်စူးစမ်းယူမိသည်ယောက်ျားကြီးကြီးတွေယောက်ျားငယ်ငယ်တွေကျမတို့မိန်းမတွေအပါအဝင်ထိုင်နေသူအားလုံးဘာကြောင့်အဆင်မတွန်းကြသလဲတာဝန်တိစိတ်မရှိလို့တော့မဟုတ်နိုင်ပါဘူးနော်ခြောင်ကိုချင်းစိတ်ကြောင့်တော့လည်းမဟုတ်နိုင်ပါဘူးထင်ရဲ့ကိုမလုံးနိုင်ရင်လည်းလုံမြင့်သူရှိနေကြောင်းကိုသိနေလို့ပဲဖြစ်မည်ထို့သောသွေးယူလိုက်တော့အခါကျမနေရထိုင်ရတာနည်းနည်းတက်တာသွားသလိုရှိ၏တော်ပါသေးရဲ့ငါနဲ့ဆဆောတော့ငါသာဒီအတွင်းမျိုးတွေတွေးလိုက်ပါတော့လားဒီလိုသာဆိုရင်ကျမမောင်နှစ်ရန်ဖြစ်ခံပြီးထိုင်ရမှထိုင်ရမိမှာမဟုတ်ပေကျမမျက်စိအကြည့်သည်ရှေးကအုပ်စုထံသို့ပြန်ရောက်သွား၏ဒီတခါတော့ရှက်အင်ကြီးအနေအားဝတ်ထားသည့်လူနှင့်ကျမအကြည့်ချင်းဆုံသွားသည်သူကျမကိုတော်တော်ကြာကြာအောင်ကြည့်နေလေသည်ဘယ်လိုအကြည့်ပါလဲဘောလုံးပွဲမှာတွေ့ခဲ့သည့်မိန်းမဟုအမှတ်မိသည့်အကြည့်လားမိမတွေလည်းဘောလုံးပွဲလာကြည့်တာကိုဟူသည့်အတိအမှတ်ပြုသည့်အကြည်လားမဟုတ်ပါဒီထက်ပိုပါသည်တယောလှံပြန်သောအကြည်လားကားကိုဆင်းသွင်းလိုက်တာကျုပ်တို့ပြကျုပ်တို့ကြောင့်ခမည်းအိမ်တွေမပြတ်တာဟုဂုံဖော်လိုသည့်အကြည်လားသို့မဟုတ်အချောင်ကိုသမားများဟုမကြေမနက်ဆွဆွဲလိုသည့်အကြည်လားထိုခဏ၌ကျမသည်ယခင်ကလိုပင်မျက်နှာပူနွေးလာပြန်ကမလုံမလဲခံစားရပြန်သည်ကျမကားပရင်းပေါက်ဖက်သို့မျက်နှာလွှဲပြလိုက်ရသည်။အိုသူတို့တွေသာကားပေါ်မှာထိုင်စရာနေရာရခဲ့မယ်ဆိုရင်သူတို့လည်းကားကိုဆင်းသွင်းမှာမဟုတ်ပါဘူး။ငါတို့လိုပဲထိုင်ကြနေခဲ့မှာပါပဲ။စိတ်ကူးပြစ်အနေအထားပြောင်းကာမှန်းဆတွေးကြည့်ပြီးနောက်ပင့်သက်တစ်ချက်ရှိုက်မိသွားသည်။ဤအဖြစ်သည်အမှန်ဖြစ်ခြင်းဖြစ်မည်တို့မဟုတ်မှားခြင်းလည်းမှားနိုင်၏။ဒါမျိုးကမှန်းဆကြည့်ုံနဲ့အဖြစ်သည့်ကောင်းသည့်ပုံစံမျိုးမဟုတ်ချေ။ဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲစာရေးသူကျူရေးသားထားတဲ့ဆဲသက်တူများနဲ့တညက်နေဆိုတဲ့ဝတ်ထုလေးပြီးဆုံးလို့သွားပါပြီရှင်နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျမရဲ့ YouTube Channel လေးကိုလည်း Subscribe လေးလုပ်ပေးပါအောင်နော်